ခု review လုပ်ပေးသွားမယ့်ဖုန်းကတော့ Lenovo ရဲ့ Legion Gaming ဖုန်းပေါ့နော်။ပြောမယ်ဆိုရင်ဒါ Lenovo ရဲ့ပထမဆုံး first generation gaming ဖုန်းတစ်လုံး။တကယ်တမ်းထပ်ပြီးပုံမှန်လေးလင်းပြောရမယ်ဆိုရင် Asus ရဲ့ ROG gaming ဖုန်းကိုရှင်5ကိုထွက်လာရဲ့ကောင်။တကယ်တမ်းကျွန်တော်သုံးကြည့်တဲ့အခါမှာဒီကောင်က ROG Phone 3 review တော့ပြောခဲ့လို့မျိုးပဲ။ ROG Phone 3ကိုရှင်5ကိုမဖြစ်နိုင်သေးတဲ့ဖုန်းတစ်လုံးလို့တော့မြင်နေ။ဆိုတော့ဒီ review unit ကိုကျွန်တော်အကူအညီပေးတာ Sanjo Jin Mobile Monitor များအကူအညီပေးတာပါ။အဲ့တော့ Sanjo Jin Mobile Monitor များကိုလည်းကျေးဇူးအထူးပဲတင်ပါတယ်။ဘာကြောင့်ဒီကောင် ROG Phone 3ကိုရှင်5ဖို့မဖြစ်နိုင်တာလဲကျွန်တော်တို့ဘာတွေအဆင်မပြေရလဲဆိုတော့ဒီကြော်ညာလေးပြီးရင်ကျွန်တော်အတူတူဆက်ကြည့်ရပါဘောယခုဗီဒီယိုအတွက်ကတော့ Oppo Reno 4ကအကူအညီပံ့ပိုးပေးထားတာပဲဖြစ်ပါတယ် Oppo Reno 4မှာ AI Color Portrait Mode Night Flare Portrait Mode နဲ့960 frame per second ထိရိုက်ကူးနိုင်တဲ့ Smart Slow Motion 30W ထိအားမြန်သွင်းနိုင်တဲ့ Volt Flash Chat 4.0 တို့ပါဝင်ပါတယ်မိမ့်မိုင်းညာချော Oppo Reno 4အရင်ဆုံးဒီကောင်က gaming phone တစ်လုံးဖြစ်တဲ့အတွက် display pane နဲ့ကျွန်တော်စပြောပေးခြင်းတယ်။ဘာလို့လဲဆိုတော့ display pane ဆိုတာလည်း gaming phone မှာအရင် AEG ရဲ့အခြေထားမှာပါတယ်။ specification ကြည့်လိုက်မယ်ဆိုရင်ဒီကောင်က 6.5 inches down မှာ 4GHz AMOLED panel ကိုသုံးပေးထားတာ။ 144Hz ကို support လုပ်ထားတယ်။အဲ့တော့ကျွန်တော် specification pane မှာမတရားမိုက်တယ်။တကယ်တမ်းသုံးကြည့်တဲ့အခါမှာလည်းဒီ 144Hz မြန်တာလည်းသိတာတယ်။ 90Hz ကနေ 144Hz ကိုပြောင်းသုံးတဲ့အခါမှာကျွန်တော်တော်တော်ပိုပြီးသိတာတယ်။ဒါပေမဲ့120Hz ကနေ 144Hz ကိုပြောင်းသုံးတဲ့အခါမှာတော့ကျွန်တော်တို့အရင်သိတာလည်းမခံစားရဘူး။အဲ့တော့ဒီကောင် ROG Phone 3နဲ့ display pane မှာလည်းမရှင်းနိုင်ဘူး။ဘာလို့မရှင်းနိုင်လဲဆိုတော့အချက်ကိုကျွန်တော်စပြောမယ်။ဒီကောင်မှာ display အတွက် option 3ခုပါတယ်ပေါ့နော်။ neutral, standard ကဲ vivid ကဲပေါ့နော်။အဲ့တော့ကျွန်တော် neutral အနေနဲ့သုံးမယ်ဆိုရင်ဒီကောင်က neutral bit တစ်ဘက်ကိုမရောက်ဘဲနဲ့မွေးချောက်ချောက်ဘက်တောင်ပိုရောက်သွားတယ်။အဲ့တော့ standard ကတော့မဆိုးဘူး။ဒါပေမဲ့ vivid သုံးလိုက်တဲ့အခါကျတော့ color တွေကအရင်ဆိုဆွဲတောက်သွားတယ်။တကယ်တမ်းပြောမယ်ဆိုရင် gain ဆိုတာလွဲပြီးတော့အဲ့လိုဆိုဆွဲတောက်တာကျွန်တော်တို့ဆိုရင်တခြားနေရာမှာတာမန်ဖုန်းတစ်လုံးနဲ့တောင်းရတာသိအဆင်မပြေဘူး။အဲ့တော့ general brightness ပိုင်းကိုဆက်ပြောမယ်ဆိုရင်ဒီကောင်က brightness တော်တော်လေးမိုက်တယ်။နောက်တစ်ချက်ကဒီကောင်က point selfie camera တောင်းတာ။ point ဆိုမှဒီ bia ပေါ့နော်။ side mounted selfie camera ကိုတောင်းတာပေါ့နော်။ side mounted selfie camera ကိုတောင်းလာရဆိုပေမဲ့တကယ်တမ်းပြောရမယ်ဆိုရင်ဒီကောင်ကဟို ROG Phone 3ရဲ့ bezel ကြီးအရန်ပါသွားတာမသိတာဘူးဗျာ။အဲ့လိုဖြစ်သွားတဲ့အခါကျတော့ဒီကောင်ဒီ selfie camera ပေါ် selfie camera ဒီနေရာမှာထားလိုက်တာကျွန်တော်တော့အပူတစ်ခုလောက်မြင်သွားတယ်။ဘာလို့လဲဆိုတော့ဒါ streamer တော်တော်အဆင်ပြေပြလိမ့်မယ်။ဖုန်းနဲ့ stream မယ်ဆိုရဲသူတော်တော်သဘောကျကောင်းကြလိမ့်မယ်။ဒါပေမဲ့ channel သူအများစုအတွက်ကတော့အဆင်ပြေနေမှာမဟုတ်ဘူး။အဲ့တော့ဒီကောင်ရဲ့ display နဲ့တစ်ဆက်တဲ့ကျွန်တော် display ကိုအနောက်ရှက်ဖြစ်စေတဲ့ UI အကြောင်းမှဆက်ပြောမယ်ပေါ့နော်။ UI ဆိုတာဒီကောင်မှာတုံးပြတာ Lenovo ရဲ့ GUI အ gaming phone ဖြစ်ချင်လို့နဲ့ UI တစ်ခုလို့ပြောရင်ပုံမှန်လိမ့်မယ်။ဘာလို့လဲဆိုတော့ဒီကောင်က Chinese version ကိုတုံးပြထားတဲ့အတွက် user experience ပိုင်းမှာကျွန်တော်တော်တော်အများကြီးအဆင်ပြေမနေဘူး။အဓိကအချက်ကဒီကောင်ကဖုန်းကို default ကို landscape အနေနဲ့တုံးလို့ရအောင်လုပ်ထားပါဘောနော် default ကို landscape အနေနဲ့တုံးလို့ရအောင်လုပ်ထားတဲ့အချက်ကကျွန်တော်တာမန် auto rotate တာမဖွင့်ထားခဲ့လို့ရှိရင်ဖုန်းကိုဘောင်းမီအထက်ထုတ်ပြီးကိုင်လဲ landscape ကိုင်အဲ့ဒီချက်ကြီးကအရန်အနောက်ရှက်ဖြစ်စေတယ်အဲ့ဒါအပြင်ဒီ landscape ကိုပြောင်းဖို့ setting လဲကျွန်တော်ရှာတာမတွေ့ဘူးမတွေ့ရတဲ့အကြောင်းကြီးကလည်းဒီကောင်ရဲ့ setting တဲ့မှာတရုပ်စာဘလဘောပါနေအဲ့လိုတရုပ်စာရဲ့ပါနေရတဲ့ပတ်သက်ပြီးဆက်ပြောမယ်ဆိုရင်ROG Phone 3တော့လည်းကျွန်တော်စမ်းခဲ့ရတဲ့ Tencent version ပေါ့နော် China version ပဲဒါပေမဲ့နှလုံးစလုံးကတော့ Google ဘာညာတွင်းရတာအတူတူပဲအဆင်ပြေတယ်ဆိုပေမဲ့ session အပိုင်းမှာဒီကောင်က ROG Phone 3တက်ဆိုင်ရင်ပို့ပြီးတရုပ်စာတွေအများကြီးပါနေတဲ့အခါကျတော့ခုနကကျွန်တော်ပြောသလိုမျိုးပဲကျွန်တော်တော်တော်တွန်းရတာအရင်အဆင်ပြေမနေဘူးတခုခု setting ပြောင်းချင်တယ်ဆိုရင်တော့မှပဲရှာရတာခက်နေအဲ့တစ်ချက်ကြောင့်ဒီကောင်ကိုကျွန်တော်အဲ့နေရာမှာလည်းတဘောမကြောက်အဲအဲ့တော့ channel UI ဘက်မှာတော့အရင်နည်းနည်းစသပြောစရာမရှိဘူးကျွန်တော်ခုနကပြောခဲ့လိုမျိုးပဲ gaming phone ဆိုရဲအလျောက်ဘယ်နေရာဝင် setting တန်းဝင်ဘယ်နေရာတော့ဘာပဲလုပ်လို့အဲ့ဒီ gaming phone ဆိုရဲ experience ကိုအရင်ရတယ်အဲဒါမဲ့တခုပေါ့နော်ခုနကကျွန်တော်ပြောလို့ landscape mode ကြီးရဒီ default ဖြစ်နေတဲ့ phone app တွေ gallery app တွေလိုမျိုးအောင်အဲ့ထဲဝင်လိုက်မှာပဲ landscape ကနေ portrait ပြောင်းတယ်အဲ့တော့ဟို landscape အနေထားကနေ portrait ပြောင်းသွားတဲ့အခါမှာကျွန်တော်က phone ကိုပုံစံပြန်ပြောင်းရတယ်အဲ့အရာကျွန်တော်ပုံဝင်လေးပြောရင် landscape သွားမယ်ဆိုရင်လည်းဒီ phone app တွေ gallery app တွေအကုန်လုံး landscape ပြောင်းလို့ရအောင်လုပ်ပေးလိုက်ပါတော့ landscape အနေထားနဲ့သုံးလို့ရအောင် support ပေးလိုက်တယ်မဆိုရင်တော့ပိုအဆင်ပြေလိမ့်မယ်အဲ့တော့ UI ဘက်မှာလည်းကျွန်တော်တော်တော်အရင် experience ကောင်းတဲ့ UI တခုမဟုတ်ဘူး performance ဒီကောင်မှာသုံးပေးထားတာ RAM 12GB ကိုမှ Snapdragon A75 Plus ပါညာပါတော့ပြောမယ်ဆိုရင်ဒီကောင် ROG Phone 3ထက်တော့ heat ပိုနေတယ်ဒါကလည်း ROG Phone 3ကသူ့ရဲ့ active air cooler ကိုအရင်ဝယ်အောင်လုပ်ထားတဲ့အချက်ကြောင့်လည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဘာပဲပြောပြောပေါ့နော်အဲ့ဒီ air cooler တစ်ခုလုံးမပါရဲ့အခြေအနေတခုမှစမ်းကြည့်ရတော့ဒီကောင်ရဲ့ performance ကပို့ပြီးတော့နည်းနည်းလေးအဆင်ပြေနေလိမ့်မယ်ပို့ပြီးတော့နည်းနည်းလေးအဆင်ပြေနေလိမ့်မယ်ဆိုတော့ပို့တွက်ပုံမြန်နေရမျိုးမဟုတ်ပဲနဲ့အီးမရှိတဲ့အတွက်ဆော့ရတာပို့ပြီးတော့သဘောကျဖို့ကောင်းလိမ့်မယ်နောက်ဒီကောင်ရဲ့ shoulder button ကလည်းအဆင်ပြေလို့ပြောလို့ရတယ်ဒါပေမဲ့ ROG Phone 3ရဲ့ shoulder button နဲ့ရှင်းမယ်ဆိုရင်တော့အရင်ကွာခြားတော့တာမရှိဘူးအဲ့တော့ shoulder button ဆိုတာလည်းကျွန်တော်တော်တော် ROG Phone 3 review တော့ပြောခဲ့တဲ့အတိုင်းပဲအရင်သဘောကျတဲ့တစ်ခုတော့မဟုတ်ဘူး
အဲ့တော့ performance ဘိုင်းမှာဒီကောင် ROG Phone 3ထက်တော့နည်းနည်းလေးကျွန်တော်ဟိမတ်တက်တဲ့အတွက်ပိုသဘောကျရဆိုပေမဲ့ camera ဘိုင်းမှာတော့လုံးဝ ROG Phone 3လို့ရှင်းလို့မရတော့ဘူးရှင်းလို့မရတဲ့အဓိကအချက်ကဒီကောင်မှာသုံးပေးထားတာ 64 megapixel နဲ့ဒီ 16 megapixel ultrawide sensor ကိုပဲသုံးပေးထားပါတော့အဲ့လိုသုံးပေးထားတဲ့နေရာမှာရိုက်ကြည့်ရတဲ့လောက်ကတော့ပုံမှန်3သိန်းဝန်းကျင် mid range phone တွေလောက်ပဲရှိလိမ့်မယ်အထူးသဖြင့် dynamic range နဲ့ detail ဘိုင်းမှာ channel phone တွေကိုရှင်းဖို့ခက်လိမ့်မယ် channel phone တွေဆိုတာဒီကောင်နဲ့ဈေးတန်းတူ8သိန်းဝန်းကျင်တဲ့ phone တွေကိုရှင်းဖို့ဆိုရင်ပိုပြီးခက်လိမ့်မယ်အဲ့တော့ဒီကောင် gaming phone ဖြစ်တဲ့အတွက် camera ဘိုင်းမှာအားမဆိုင်ထားဘူးဆိုတာလက်ခံတယ်ဒါပေမဲ့ကင်မရာဘက်မှာအားမဆိုင်ထားတဲ့ gaming phone ချင်းတူတူ ROG Phone 3ကပို့ပြီးတော့ကောင်းနေလိမ့်မယ်အဲ့တော့ selfie camera ဒီကောင်ရဲ့ဒီဘက်မှာတက်ထားတဲ့ selfie camera ကလည်းတကယ်တမ်းပြောမယ်ဆိုရင်ရှင်မိုင်အတွက်အဆင်ပြေဆိုရင်မယ်ရှင်မိုင်အတွက်တောင်မှပဲကျွန်တော် video quality ဘိုင်းမှာဆိုရင်ဒါတသေးလေးဒီ bound down မှာထည့်ပေးထားတဲ့ frame တစ်ခုစာလောက်ပဲအဆင်ပြေလိမ့်မယ်ပေါ့နော်နောက်တစ်ချက်ကဒီပုံမှန် selfie camera ရိုက်မယ်ဆိုရင်လည်းဒီဘက်မှာတက်ထားတာတော်တော်လေးအဆင်မပြေဘူးအဲ့တော့ဒီကောင်ကင်မရာဘက်မှာဆိုရင် ROG Phone 3ကိုရှင်းလို့မရတဲ့အပြင်ကိုကျွန်တော်တော်တော်တိတ်တဘောမကြတဲ့ကင်မရာထဲမှာပါရလို့အောင်ပြောလို့ရတယ်။အဲ့တော့ဒီ Lenovo Legion Phone 3ကကျွန်တော်မကြိုက်တဲ့အချက်တွေပဲရှိနေတဲ့ဖုန်းတစ်လုံးလားဆိုရင်တော့မဟုတ်ဘူး။ဒီကောင်မှာကျွန်တော်သဘောကျတဲ့အချက်ကလေးရှိတယ်။အဲ့ဒါတခြားတော့မဟုတ်ဘူး။ဒီကောင် Studio Speaker ပေါ့နော်။ပြောမှဆိုရင်ဒီကောင် Studio Speaker တော်တော်လေးကိုအဆင်ပြေတဲ့ထဲမှာပါတယ်။ဒါပေမဲ့ ROG Phone 3လောက်ကောင်းတဲ့ Studio Speaker Setup တစ်ခုတော့မဟုတ်ဘူး။ Setup ဆိုတဲ့ Quality လို့ပြောရင်ပုံမှန်လိမ့်မယ်ပေါ့နော်။အဲ့တော့ Battery Battery ကလည်း 5000mAh ဆိုပေမဲ့ဒီကောင်ကအရင်အခန့်ထဲထဲမှာမပါဘူး။ 144Hz ကိုဖွင့်ပြီးတော့ကျွန်တော်အချင်းပြည့်သုံးမယ်ဆိုရင်6နိုင်ဝင်ကျွန်တော်ပဲရမယ်အဲ့ချက်ကတော့အရင်အားရဖို့မကောင်းဘူးအဲ့ဒါအပြင်ကျွန်တော် first version တော့ပြောခဲ့တဲ့အတိုင်းပဲဖုန်းကိုအသွင်မို့ကြိုးကြီးနှစ်ချောင်းတက်ထားတဲ့ feeling ကလုံးဝ impression ကျစေတယ်အဲ့ဒါကတိတ်သဘောမကျဘူးမယ်အသွင်တဲ့ခါမှာတော့40 minute လောက်နဲ့တင်ပြည့်ဆိုတော့ဒီကောင်ရဲ့ battery ဘိုင်းကကျွန်တော် VR ဖြစ်စေတယ်သဘောလည်းကျရဲသဘောလည်းမကျဘူးဒါပေမဲ့ overall ခြုံပြောလိုက်မယ်ဆိုရင် ROG Phone 3လိုမျိုးတော့ကျွန်တော် impression မဖြစ်စေဘူးအဲ့တော့ဒါ Lenovo Legion Phone 3အကြောင်းကိုကျွန်တော် review လုပ်ပေးလိုက်တာဒီကောင်နဲ့ပတ်သက်ပြီး ROG Phone 3နဲ့ထည့်ပြီးရှင်းပြလိုက်တယ်ဆိုတာတချို့ရဒီနှလုံးအဓိကထားပြီးတွေ့နေကြလို့ပေါ့နော်တကယ်လည်း personally ပုံမလေးလင်းပြောရမယ်ဆိုရင်ဒီကောင်က first generation ဖြစ်နေရဲ့အပြင်ကိုကျွန်တော်ကိုသဘောမကျစေတဲ့အချက်တော်တော်များများပါတဲ့အတွက် Lenovo Legion Phone 3တက်ဆိုင်တော့ကျွန်တော်အနေနဲ့ ROG Phone 3ရပဲအခုချိန်မှာ gaming phone တစ်လုံးအနေနဲ့ရွေးချယ်ဖို့အကောင်းဆုံးဖုန်းတစ်လုံးဖြစ်နေလိမ့်မယ်လို့ပြောရင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ